အဲမထောက်လဲရမ်းချစ်တယ်အာဟိုတော့လည်းသူ Facebook တုံးတော့လည်း friend ပဲအာအဲ့လိုသူ့သမီးလေးနဲ့လည်း friend ပဲနောက်အခုလည်းလေ account တစ်ခုနဲ့ friend ဖြစ်နေတယ်ပေါ့နော်အရန်ချစ်တယ်လို့ဘာဖြစ်လို့လဲဆိုတော့မမဆောင်နဲ့တူတယ်ပုံစံလေးတွေကလေဟိုစကားပြောလို့ရှိရင်ချွဲသလိုမျိုးကြီးလေအရန်ချစ်တယ်အဲ့လိုမျိုးပေါ့နော်အာမမဆောင်ဆိုလည်းအနုပညာမနမတွေအာကြီးချစ်တယ်ဘာညာအဲ့လိုမျိုးတွေလေဟိုကိုရီးယားချွဲချွဲလေးပြောတတ်တယ်အပြင်မှာဆိုလို့ရှိရင်လေအပြင်မှာလည်းတွေ့လို့ရှိရင်ပို့ချစ်တယ်မမဆောင်အပြင်မှာတွေ့တဲ့လူတိုင်းကလေဘယ်သူလဲတွေ့ပေါ့နော်မမဆောင်အခုလိုမျိုးအပြေးတည်းအားပေးမှုရလာလားဟိုဘယ်လိုပြောမလဲအပြင်မှာဘယ်သူနဲ့ပဲတွေ့ဥပမာလုပ်ငန်းရှင်တယောက်နဲ့တွေ့လို့ရှိရင်အသူ့တို့နောက်တစ်ခုလည်းသူ့ဟာပဲကိုရိုက်ရတယ်အဲ့လိုမျိုးပေါ့နော်ဖြစ်သွားဆိုတော့မမဆောင်အဲ့လိုကိုချစ်သွားတယ်ပေါ့မထဲမှာအဲ့လိုမျိုးပေါ့နော်အမထဲအခုတချောပြန်လေးဖြစ်သွားအယံဝမ်းတာလေဘာဖြစ်လို့လဲဆိုတော့လေဟိုဟိုမမဆောင်အဆုလို့ရှိရင်လေဟိုနေဝါးလူတွေပိုအားပေးရဲ့အန်ဒီစိတ်နွားဆိုတော့မမဆောင်စိတ်မကောင်းဖြစ်ပြီးတော့အမြင်တဲ့အင်တာဗျူးတွေမှာလေဟိုကြော့တယ်ဘာညာပေါ့နော်ဟိုလေးစားတယ်အန်ဒီစိတ်ဘာညာဆိုပြီးတော့ကြော့တယ်အမြင်သူများနေကြတဲ့ချိန်မှာကိုကပို့ပြီးတော့အဲ့လိုအားပေးရဲ့လူပေါ့နော်အခုလိုမျိုးပြန်ပြီးတော့ပေးတဲ့အားပေးသွားတဲ့ကြောင့်ကိုလည်းကိုရဲ့ idol လို့ဖြစ်နေရလေမထက်တော့အဲ့တော့အရန်ချစ်ပါတယ်လို့အနုပညာမောင်နှမကြီးလည်းအရန်ချစ်ပါတယ်လို့ဟုတ်ဟုတ်တယ်ဟိုအဲ့လိုမျိုးအားပေးရတော့မရှိဘူးပေါ့နော်ဒါပေမဲ့သူ့ဆိုလို့ရှိရင်အရန်ချစ်တာအာချစ်မွေးလဲပါတယ်စကားပြောတာလဲဟိုချွချိုလေးဆိုတော့လေဟိုဘယ်လိုပြောမလဲတအားချစ်ဖို့ကောင်းတယ်ဟိုအဲ့မျိုးမမဆောင်တာသဘောကျတယ်ပေါ့နော်အဲကိုတိုင်အားပေးဖို့ပဲဒါပေမဲ့ကိုကနေ့တိုင်းမအားဘူးဖြစ်နေတော့လေအဲအဝေးကနေပဲအရန်သဘောကျတယ်လို့ကိုရဲ့ idol ပေါ့နော်အရန်ချစ်ပါတယ်လို့ဟုတ်ကဲ့ပါအပိဒိုင်လဲပေါ့နော်တတိယချုံမှာစိတ်မညစ်ကြပါနဲ့လို့ဒါဖျားတရားလို့ရမယ့်အချိန်ပေါ့နော်ဒါဖျားနေပြီးတော့လေအဲ့လိုကိုပေးဆိုရယောဂဘိုးကြီးပေါ်လာတဲ့အတွက်ကြောင့်ဖျားတရားကြီးပို့လောက်ပါလို့အဲ့လိုလမ်းညွန်ပေးထားတဲ့အတွက်ကြောင့်အာကိုဖျားတရားကြီးလှုပ်ပြွားတဲ့ခါကျတော့ကိုနောက်အပြစ်ပါမှာလေအဲ့ဒီအတွက်ကြောင့်ကိုနောက်ကိုအပြစ်ပါတဲ့ဖျားတရားကြီးပို့လောက်ကြပါလို့ပြီးတော့အဲ့လိုမျိုးမဆောင်ပြောသလိုမျိုးပေါ့နော်အာကိုအိမ်ထဲမှာလှလှပပနေပြီးတော့ grow ကြမယ်လို့အာပြပြောမစိတ်ချမ်းသာပျော်ရွှင်ကြပါစီပေါ့နော်အာစီဝိုင်းတွေလည်းဒီထက်မကပေါ့နော်အာပျော်ရွှင်ကြပါစီအဆင်ပြေကြပါစီပေါ့နော်အာနောက်တော့မမဆောင်ခဏပြောသလိုပဲလေအဲတရင်ချို့အခါတမင်ရမှာပေါ့နော်အာမမဆောင်လိုမျိုးပေါ့နော်အာဖြူစင်နဲ့ပျော်ရွှင်မှုတွေရှိသလိုချစ်တဲ့ပိသက်တွေလည်းအာဖြူဖြူစင်စင်နဲ့ဘဝတစ်လျှောက်လုံးပျော်ပျော်ရွှင်ရွှင်နဲ့အာဖြတ်တန်းနိုင်ပါစီလို့မမဆောင်ကဆုမင်ကောင်တောင်းပေးပါတယ်